ဒီနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့စောင်းပါတပုတ်ကတော့ ABC ယူကရိန်းမှာနတ်တာလီအီဗာရေးသားထားတဲ့စောင်းပါတပုတ်ဖြစ်တယ်။မနေ့ပြန်နိုဝင်ဘာ16ရက်မှာအားကောင်းတဲ့တန်လိုက်မုံတိုင်းဟာကဘာမြေကိုဝင်ရောက်မယ်ဆိုတဲ့စောင်းပါတပုတ်ပဲဖြစ်ပါလေ။အနီအောင်ဆင့်ရှိတဲ့အားကောင်းတဲ့တန်လိုက်မုံတိုင်းဟာမနေ့ပြန်ကြာသာပရီးနေ့နိုဝင်ဘာ16ရက်နေ့မှာကဘာမြေကိုဝင်ရောက်မယ်လို့ခန့်မှန်းထားပါလေ။ပနမခန့်မှန်းချက်တွေကဒီမုံတိုင်းဟာမြင်မာတဲ့ကီအညွန်းကိန်းအဆင့်ခုနှစ်ကိုရောက်ရှိမယ်လို့မက်တီယိုအေဂျင့်ကသတင်းထုတ်ပြန်ထားပါလေ။ဤတန်လိုက်မုံတိုင်းအကြောင်းနဲ့ခနာကိုဘော်၎င်းတို့ရဲ့တက်ရောက်မှုကိုရောပါစေဖို့တိထားမယ်အရာတွေကတော့တန်လိုက်မုံတိုင်းဆိုတာပါလေ။အချိန်ခါရနေရာကဘာစီကိုဥတီယာရဲ့အပါဝင်နေအောင်ကြီးစွန့်ရင်ထုတ်လွှတ်မှုကိုဖြစ်ပေါ်စေတဲ့ပေါက်ကွဲမှုတွေနဲ့မီးတောက်တွေကိုတွေ့ကြုံခံစားရပါလေ။နွေစွမ်းအင်မှာအာဂါဒအတွင်းလင်းမြန်စွာရွေးရှားနိုင်တဲ့ပရိုတွန်နဲ့အီလက်ထရွန်အမှုန်မွှားများပါဝင်ပါတယ်။ဤစွမ်းအင်ဟာကဘာရဲ့တန်လိုက်ဆက်ကွင်းနဲ့တုံ့ပြန်တဲ့အခါ၎င်းဟာတန်လိုက်ဒါမှမဟုတ်နေရောင်ကြီးမုန်တိုင်းများလို့လူသိများတဲ့လှုပ်ရှားမှုမျိုးဖြစ်ပေါ်လာစေပါတယ်။သိပ္ပံပညာရှင်များရဲ့အဆိုအရတန်လိုက်မုန်တိုင်းများကို K Index 2မှ K Index 9ထိအတန်းအစားနဲ့ပြင်းထန်မှုများခွဲခြားထားပါလေ။ကေညွန်းငိမ့်မြင့်မာလီတန်လိုက်မုံတိုင်းဟာပုံမှုအားကောင်းလီဖြစ်ပြီးတော့အကျိုးဆက်အနေနဲ့တက်ရောက်မှုရှိပါလေ။ကေညွန်းငိမ့်ငားနဲ့အထက်ရှိတဲ့မုံတိုင်းများဟာလူများမှာမတက်မတာဖြစ်စေနိုင်ပြီးဂျူရုလှုပ်ဆောင်မှုမိုဘိုင်းဆက်သွယ်ရေးနဲ့ GPS တို့ကိုအနောက်ရှက်ဖြစ်စေနိုင်ပါလေ။ K Index 9K Index 7 to 9ရှိတဲ့နေအောင်ကြီးမုံတိုင်းများမှာဝင်းရိုးစွန်းမြောက်ပိုင်းတွေမှာမိဒမ်းများဖြစ်ပေါ်လာနိုင်ပါတယ်။ကြာရောက်မယ်တန်လိုက်မုံတိုင်းအကြောင်းအသေးစိတ်ကတော့နိုဟာနဲ့တက်စစ်ဂျိုရုစနစ်များနဲ့နိုင်ငံကနိုင်ငံတကာမိုးလေဝသဓာတ်ခွဲခန်းတွေကကမ္ဘာတဝန်းမှာရှိတဲ့အချက်အလက်များအရတန်လိုက်မုံတိုင်းဟာနိုဝင်ဘာ15ရက်ဗုဒ္ဓဘူးနေ့မှာစတင်ဆိုးရွားလာပြီးကေညွန်းငိမ့်လေးကိုရောက်ရှိခဲ့ပါလေ။နိုဝင်ဘာ16ရက်မှာအားကောင်းတဲ့မုန်တိုင်းဖြစ်လာမယ်လို့ခန့်မှန်းရပြီးတန်လိုက်မုန်တိုင်းဟာအနီအောင်ဆင့်ကေညွန်းငိမ့်ခုနှစ်အဆင့်ကိုရောက်ရှိမှာဖြစ်ပါလေ။နိုဝင်ဘာ18ရက်နေ့မှာတန်လိုက်မုန်တိုင်းဟာငြိမ်သက်သွားမှာဖြစ်ပြီးတော့တန်လိုက်ဆက်ကွင်းဟာတည်ငြိမ်သွားမှာဖြစ်ပါလေ။လာမယ့်နိုဝင်ဘာ22ရက်မှာအနီအောင်ဆင့်မုန်တိုင်းဖြစ်လာမယ်လို့သိပ္ပံပညာရှင်များကခန့်မှန်းထားပါလေ။လူသားများပေါ်တန်လိုက်မုံတိုင်းရဲ့တက်ရောက်မှုကလိလာမှုများစွာကတန်လိုက်မုံတိုင်းနေနဲ့ထိုးထိုးသောနေ့ရက်များအတွင်လူတူးချင်းစီရဲ့ကျမ်းမာရေးချွတ်တဲ့မှုကြားဆက်ဆက်မှုတွေကိုဖော်ပြထားပါလေလူရီယာခေါင်းကိုက်ချင်းအားနေချင်းတွေကိုမကြာခဏညှဉ်းညူလေးရှိပြီးတော့အထူးသဖြင့်နှလုံးအထုခုဆရာဝန်များထံမှဆေးဝါးကုသမှုအကူအညီရယူလေးရှိပါလေအဖြစ်များတဲ့အရာတွေကတော့ခေါင်းကိုက်ချင်းကောင်းမှုချင်းကောင်းတချမ်းကိုက်ယောဂါနေဘက်အလွန်ကျွံအိမ့်ငိုက်ချင်းညဘက်အေးပြက်ချင်းအထွေထွေအားနည်းချက်တွေကတော့လင်းမြန်စွာပင်ပန်းနွမ်းနွယ်ချင်းအာယုံဆူးဆိုင်မှုနှောက်ရှက်ချင်းစိုးရိမ်စိတ်တွေတိုးလာချင်းရားရံချင်းရံလိုချင်းတို့ဖြစ်ကြပါလေ။တိုးတော်လဲတန်လိုက်မုံတိုင်းများရဲ့အကြီးမားဆုံးအန္တရာယ်ကကမ္ဘာလေထုရဲ့အကာအကွယ်အပြင်ဘက်မှာရှိတဲ့အာကာသယင်မှုတွေအတွက်ဖြစ်ပါလေ။၎င်းတို့ဟာမြင်မာတဲ့ဓာတ်ရောင်ကြီးတွေနဲ့ထိတွေ့နိုင်ခြေရှိပြီးကင်ဆာဖြစ်နိုင်ခြေတိတိတတ်တာတိုးလာနိုင်ပါတယ်။ကျမကြီးပေါ်တန်လိုက်မုံတိုင်းတွေရဲ့တက်ရောက်မှုတွေကိုဘယ်လိုရှင်းချကြမလဲ။ဆေးဘက်ဆိုင်ရာကျွမ်းကျင်ပညာရှင်များထိုးထိုးသောအခြေအနေများအတွက်ရည်ပူရအကြံပြုချက်တွေပေးထားပါတယ်။ပုံမှန်အတိုင်းနေ့စဉ်အချိန်စရာကိုလုပ်နေကြအတိုင်းထိမ့်သိမ့်ခြင်းလုံလောက်စွာအိပ်ဆက်ခြင်းအနည်းဆုံး9နာရီကနေ6နာရီအထိအိပ်ဆက်တင့်ပါလေ။မြန်တာတဲ့အစားတောက်တွေကိုစားသုံးပြီးအဆက်အနေရရှိတဲ့ငံနဲ့အစားစာတွေအပြင်အရက်တောက်ချင်းကိုလည်းရှောင်ရှားတင့်တယ်လို့ဆိုထားပါလေ။